ကော့ဖ်ကိုသူကဟမ်ဇာနဲ့ပြောင်းတယ်ဂျီမ်ကိုကျတော့သူကအခုနဆော်ဒီကော့ဖ်အတန်နဲ့ပြောင်းတယ်ဒါငယ်အတန်နဲ့သူကအဂျမ်မီယူစနီကာကိုတို့ရအောင်ဖတ်ဖို့ချထားတဲ့ဂျမ်မောလို့ကိုယ်တိုင်ဟုတ်တယ်အဲကဘာပေါ်မှာ၄ခုမြောက်အပြောအများဆုံးလူပြောအများဆုံးစကားဖြစ်တယ်ပထမတော့တခြားတွေဝါရီဝါယတ်ခေါ်လ်ဖ်အန်ဟမ်ဇာအရီရီဝါယမှာကျတော့သူကပရိုဖက်တယ်ဆိုတော့အီဒီနောဇီရောဘိုင်စတကီးဒီလိုပဲအစ္စလာမုအလัยကွမ်ဒီနေ့အပိဆုံးမှာဆိုလို့ရှိရင်တော့ဟမ်ဇာကျော်စုကိုဂက်စပီကာအနေနဲ့ပိတ်ခေါ်တာဖြစ်ပါတယ်အဲ့တော့ဟမ်ဇာကျော်စုကဆိုလို့ရှိရင်ကကျွန်တော်ရဲ့ IMD ရဲ့ content creator တယောက်ဖြစ်တယ်လို့ပဲလက်ရှိမှာဆိုလို့ရှိရင်ကဒီချင်းနိုင်ငံမှာရှိတဲ့ဒီကမ္ဘာချုပ်ပေါ့နော်ဒီပရိုဂရမ်ဖြစ်တဲ့ LS as harma သူပညာသင်ယူနေတယ်အဲ့တော့အခုဒီအေဂျစ်ကိုမသွားခဲ့ပါဘူးเนาะသူကမန္တလေးမှာရှိတဲ့ဒီမဒရာဆိုင်မှာသူစာသင်ခဲ့တယ်အဲ့တော့အဲ့ဒီမှာသူကအာရဗီဘာသာစကားကိုသူက3နှစ်ကျော်လောက်လေ့လာခဲ့တယ်အဲ့တော့အဲ့ဒီလေ့လာမှုနဲ့အတူသူကဒီ social media မှာဆိုလို့ရှိရင် page လေးသူထောင်းထားတယ်ပြန်ခါလို့ရှိရင်သူအာရီစကားအာဘီဘာသာစကားကိုသူစာသင်တယ်စာသင်ပြီးတဲ့ခါကျတော့ရှိဒီ social media မှာဒီကလေးတွေအတွက်ပေါ်လူကြီးတွေအတွက်ပေါ်ဒီဘာအာရဗီဘာသာစကားဒီ Islam နဲ့ပတ်သက်တဲ့စာပေကိုသူကတကယ်ချင်းရင်းနဲ့စုပေါင်းပြီးတော့ဥဆောင်ပြီးတော့ပေါ့နော်ဘုလို့ page တွေလောက်ထားပြီဖြစ်တယ်အဲ့တော့သူနဲ့ကတော့အဓိကပါလဲဆိုလို့ရှိရင်ကသူသင်ယူထားတဲ့ RP ပညာကိုနဲ့သက်ဆိုင်တဲ့ဒီ RP ဘာသာစကားဆိုတာဟိုဘလို့ပုံစံမျိုးရှိလဲပေါ့နော်အဲ့ဒါကိုသူကသူ့ရဲ့အတွေ့သူ့ရဲ့အပြောအဲသူ့ရဲ့အတွေ့နဲ့ပေါ့နော်သူ့ရဲ့ပြောဆိုမှုကိုနှောင့်အောင်ပါဖြစ်ပါတယ်အဲ့တော့ဟိုလက်ရှိမှာကသူကဒီ LS as hama ဒီတက္ကသိုလ်မှာဆိုလို့ရှိရင်သူက Quran နဲ့ College ကိုတက်ဖို့အတွက်လည်းသူကစူးစမ်းနေတဲ့အကြောင်းအရာတွေအခုဖြစ်တယ်အဲ့တော့ဒီနေ့ episode မှာ Hamza ကျော်ဆိုရဲ့သူ့ရဲ့အတွေ့သူ့ရဲ့အပြောနှောင့်အောင်ကြည့်အောင်ယလ္လာဘစ်မလာဟမ်ဇာအစ္စလာမုအလัยကွမ်ဝါရဟမတူလာဟီဝဘရကာတူဝါအလัยကွမ်အစ္စလာမုဝါရဟမတူလာဟီဝဘရကာတူအဲ့တော့ဟာအင်ဂျင်မောဘလိုတွေပါအခြေအနေရှိလဲမလုပ်ထိုင်လို့အဆင်ပြေလားအင်ဂျင်မောတော့ဒီလိုပါပဲပူတည့်ရဲ့အီတီရဲ့သူကရာဒီယိုရောပုံမှန်မရှိဘူးတည့်ရပူလာလိုက်တည့်ရအီလာလိုက်နှွေဘူးဆိုတော့စဘာနလာဟောပီဟာပရမောဇောအနေနဲ့ပြောချင်တာကတော့ဒီ Omega program ကိုလာပြီးတဲ့အတွက်ကျေးဇူးတင်တယ်ပြီးတော့အဓိကကတော့ဟာဟမ်ဇာနဲ့အဓိကဆွေးနွေးချင်တဲ့ကိစ္စကတော့ဒီ RB ဘာသာစကားတွေနဲ့ပတ်သက်တဲ့အကြောင်းအရာတွေပြီးရင်ကဒီသင်တန်းရွေးချယ်မှုအပိုင်းတို့ပြောရတာကြလို့ရှိရင်မှဟမ်ဇာကိုရိုင်းကလည်းဒီ page တွေကိုစပြီးတော့ဥဆောင်နေတယ်ပြီးတော့ဒီတခြားပေါ့နော်ဆရာတွေတငယ်ချင်းတွေပေါင်းပြီးလုပ်နေတဲ့ page ရှိရဲ့ပုံမှာဒီကိစ္စနဲ့ပတ်သက်ပြီးတော့မေးမြန်းတော့စဉ်းစားထားရပေါ့နော်အဲ့တော့ဟာပရမောဇောအနေနဲ့မေးချင်တဲ့မေးခွန်းတော့ဟိုအယိုးရှင်းဆုံးနဲ့ဟုတ်ကဲ့လေအရင်ဟိုရမလဲ general ဖြစ်တဲ့မိကုန်းတို့ပါလဲဆိုလို့ရှိရင်ကမအာရဗီဘာသာစကားဆိုတာပါလဲပေါ့ပြောလို့ရှိရင်တော့အာအာရဗီဘာသာစကားဆိုတာပါလဲဆိုတော့ okay အာရဗီဘာသာစကားဆိုတာကတူကအလောဟတ်ဆာမီယာဆိုတဲ့အဲသူရဲ့ဟိုပါပေါ့မူရင်းစကားတွေရှိတယ်မြန်မာစကားဆိုပြစကားတို့မူကဒီကနေစင်တက်လာဟုတ်တယ်မလားအဲ့လိုပဲအလောဟတ်ဆာမီယာဆိုတဲ့မျိုးနွယ်ရနေပြီးတော့စင်တက်လာတဲ့ဘာသာစကားတစ်ခုဖြစ်တယ်ပြီးတော့ဂျမ်မန်ကုရ်အန်ကဒီအာရဗီနဲ့ခြားပြီးချင်းခင်ရတယ်အဲမီဒယ်အီးစ်မှာရှိတဲ့အလဲအရှေ့အလဲပိုင်းဒေတာမှာရှိတဲ့သူတွေအာရဗ်ဘယ်လိုပြောမလဲအာရဗ်ကျောင်းဆွေဒေတာမှာရှိတဲ့လူတွေပြောတယ်ပြောဆိုသုံးလုံးနဲ့စကားဖြစ်တယ်ပြီးတော့အဲကဘာပေါ်မှာ၄ခုမြောက်အပြောအများဆုံးလူပြောအများဆုံးစကားဖြစ်တယ်ပထမတော့ Chinese ပြီး English ပြောမယ်ပြီးရင် Spanish အဲပြီးမှ Arabic okay now the kuga kula damaka kaba kula damaka ye 6 khu myaw ba da saka de yaw yaw thon ba da saka go yeah pi lo muslim ni ye a le myat tha ya ba da saka de khu phit de ba da ro thu ja ja ba a lo wa a khu bo no ma middle east ne di western pinya shin ni ja de ma di de khu ko ya ma le လွဲပါကွဲပြားနေရမှာဖြစ်ဖြစ်မတရားတရားမမတူညီတဲ့ခေါ်ဆိုမှုတွေပါညာအဲ့လိုမျိုးတွေရှိကြတယ်ပေါ့နော်မြန်မာပြည်ကတော့ဆိုလို့ရှိရင်တော့ဒီအတုံးအနှုံးတွေကိုမကြားဘူးခဲ့ဘူးဒါပေမဲ့အခုဟိုတူရကီရောက်လာပြီပါပြီပေါ့နော်ဒီအာရဗီနဲ့တူညီတဲ့အခါကျတော့ဒီအတုံးဆွဲတဲ့အတုံးဆွဲမှုလေးကြားဘူးတွေပေါ့နော်အဲ့တော့ဘာတွေလဲဆိုလို့ရှိရင်က MSC တို့ Quran နဲ့တို့ပြီးရတဲ့အခါကျတော့ဟို MSC Arabic တို့ Quran နဲ့အမန်ကတော့ Arabic ကဟို MSC ကတော့ Modern Standard Arabic ကတော့ပါပါပြီအဲ့တော့ MSC တို့ Quran နဲ့တို့ပြီးရတဲ့အခါကျတော့ဒီ dialect တွေပေါ့နော်တရားတရားကွာချားရဲဆိုတဲ့ dialect တွေအဲ့တော့အဲ့ဒါတွေကတော့ဘယ်လိုပုံစံမျိုးရှိလဲဆိုတော့ဦးလေးကလည်းအချင်းချင်းရှင်းပြပြလို့ရတော့မသိဘူး Okay ရှင်းရှင်းပြောရမယ်ဆိုရင်ဒီ MSA တို့ Quranic တို့ dialect တို့ဒီ DR တွေကိုကျွန်တော်မြန်မာနိုင်ငံမှာကျောင်းထဲမှာစာပြနေတဲ့သူတွေဒီလိုမြန်မာနိုင်ငံမှာ Arabic စာကိုတကယ်ကျွမ်းကျင်တဲ့သူတွေတော့မသိဘူး။ဘာဖြစ်လို့ဆိုတော့အတုံးလုံးကသူတို့ Western ဘက်က train ထားတဲ့အတုံးလုံးလို့ဆိုတော့အဲမသိကြဘူးဆိုတော့ဒါကြောင့်လားဟို dialect ရှိမှန်းတော့မသိတဲ့လူတွေအများကြီးပဲမြန်မာနိုင်ငံမှာအဲ့တော့အဲဘယ်ကနေစပြောမလဲဆိုတော့
ဒီ classical ပေါ့ तू က Quranic လည်းပြောတယ် classical လည်းပြောတယ် classical Arabic ဒါကကျတော့ဂျမီယာ Quran မှာတွေ့ရတဲ့ Arabic ပြီးတော့ ဒီ ကပြားစာပေတွေ ကနဝင် စာပေတွေမှာတွေ့ရတဲ့ Arabic ပေါ့ အဲ့ဒီ Arabic ကို तू က classical Arabic လို့ခေါ်တယ် ပြီးတော့ နောက်တစ်ခုကကျတော့ modern standard Arabic သူက classical နဲ့ ဘာမှ မကွာဘူးဆိုတာက ဝါကျ တိဆောက်ပုံလေး အများပိုင်း က तू က classical နဲ့ လုံးဝ စင်စင်ပဲ ဒါပေမဲ့ မကွာပါလဲ ဆို ဟို ရှိခေ ရခင်ကမ ရှိခဲ့တဲ့ အသုံးလုံး ကျွန်တော်တို့ ဒီခေတ် မှာ ပေါ်ပေါက်လာတဲ့ အသုံးလုံးမှာ ခေတ်ပေါ် ပစ္စည်းတွေ ခေတ်ပေါ် အသုံးဆောင်တွေ ဒီ အသုံးဆောင်တွေရဲ့ နံပါတ်တွေ မှာ သူက အလိုမျိုး တိုးပွားမှု ဖြစ်သွားတယ် ပေါ့ ဒီ ဥမာ laptop တို့ car တို့ အရင်ခေတ်ကမ ရှိခဲ့တဲ့ ဟာတွေ ပြီးတော့ ဝါကျ တိဆောက်ပုံ နည်းနည်း ပပ ဒီမှာ ပြောင်းရွှေ့မှု ဖြစ်တယ် တိတ်တော့ မကွာဘူး ဒီဘက် အရှေ့ပိုင်း ပညာရှင် ကျွန်တော်တို့ Arab ပညာရှင်တွေ ကတော့ ဒီအရောက် မခွဲထားဘူးပေါ့ ဒီ classical နဲ့ modern standard Arabic နဲ့ အပြင် dialect ဆိုတာက သူ့ လူမျိုးစားလူမျိုးတိုင်း လူမျိုးတိုင်း မြန်မာ နိုင်ငံမှာ နိုင်ငံတိုင်း နိုင်ငံတိုင်းမှာ သူ့ရဲ့ ဘာသာ စကားကို ပြောတဲ့ အခါမှာ အဲ့ စာ စကား နဲ့ ဘန် စကားကွာ တဲ့ ကျွန်တော်တို့ မြန်မာ စကား ပြောတဲ့ အခါမှာ ကျွန်တော်အခု မြန်မာ စကား ပြောနေပါသည်ဦးမီ နားလည်ပါသလားကျွန်တော်မကထမင်း စားခဲ့ပါသည်တို့ရှိရာထမင်းကိုဟင်းနဲ့မစားခဲ့ပါဒီလိုကျွန်တော်တို့မပြောဘူးဟုတ်တယ်မှာကျွန်တော်တို့ dialect ပြောတယ်မြန်မာစကားဆိုရင်မနေ့ကထမင်းစားခဲ့ထမင်းစားမဟင်းမပါဘူးကွာဒီလိုပြောတယ်ဟုတ်တယ်မှာအဲ့တော့အဲ့လိုပဲအာရဗီမှာလည်းသူကစာစကားနဲ့ဘန်စကားဆိုပြီးရှိတယ်ဒီစာစကားတော့ကုရ်အန်မှာပါတဲ့စာလို့အရင်ကရှေခေအကယ်မစာပီဒီပါစာပီဒီပြီးတော့တရင်ကျင်ရတဲ့နေရာမှာပြောတာရုပ်ရှင်တွေမှာပြောတာလို့ကာတွန်းတွေမှာပြောတာလို့ပြီးတော့တကယ်ဆွေးမွေးရမယ့်နိုင်ငံတကာဆွေးမွေးမှုတွေမှာပြောတာတကယ်နိုင်ငံတကာအရရမှာဘယ်လိုများ public speaking လောက်တာလို့အဲ့နေရာမှာပြောတယ်အဲ့လိုဂျမအခုတ်ဘာရီလို့တခြားတခြားအဲ့လိုနေရာတွေကိုကြီးကြီးဟိုကြီးကြီးခံထားတဲ့နေရာတွေမှာပြောတယ်ဒီတိုင်းတာမန်အာရဗီပြောနေကြတော့ dialect ပြောတယ် dialect သူရဲ့နိုင်ငံလိုက်လိုက်ကွဲသွားတဲ့ဒေသစကားပေါ့ဟို data လိုက်ကွဲသွားတယ်အဲ့ဒါကအမျိုးအစားပေါင်း30ကျော်ရှိတယ်30မကောင်သူ့နိုင်ငံမှာနိုင်ငံတစ်ခုထဲမှာပဲ data တစ်ခုနဲ့တစ်ခုမတူတာရှိမြန်မာနိုင်ငံမှာကြည့်မယ်ဆိုရင်ကျွန်တော်တို့ဘေးဘက်ကပြောတဲ့မြန်မာစကားနဲ့ကျွန်တော်မန္တလေးလိုမျိုးဘက်ကပြောတဲ့မြန်မာစကားတို့ပြောရမယ်ဘေးဘက်ကနည်းနည်းလေးပြေးပါဦးနည်းနည်းငယ်ပြေးပါဦးပြည်တော်အတုံးလုံးရှိတယ်ဆွမ်းတတိလေးတို့မှာလေးမရှိဘူးငယ်နဲ့တော့အဲ့လိုမျိုးအတုံးလုံးဒီ vocab ပိုင်းမှာခွဲတာဥပမာမြန်မာနိုင်ငံရေကုန်မှာဆိုရင်ခရညတိလို့ခေါ်တယ်မွန်ပြည်နယ်တို့ပါလို့ဆိုရင်ရေပုံတိလို့ပါလို့အဲ့လိုခေါ်တာပေါ့တကယ်မှာအဲ့လိုမျိုးခွဲပြားတာတွေရှိတယ်ပြီးတော့အဲ့ဒါကကျတော့အဲ့လိုခွဲပြားတာအသုံးလုံးမှာခွဲပြားတာကျတော့သူ classical Arabic မှာရှိရမရှိဟိုအရင်က classical Arabic ပြောခဲ့တဲ့ပုံကိုယ်တွေအဲ့မျိုးနွယ်စုတွေရှိတယ်အဲ့ဒီမျိုးနွယ်စုတွေရဲ့စကားတစ်ခုချင်းစီခွဲပြားမှုရှိတယ်အဲ့လိုမျိုးအမှန်မိသလားဆိုရင်အဲ့တုန်းကဒီကိုကအာရဗီတကယ်ချင်းနဲ့အများကြီးပေါင်းတဲ့အခါကျတော့အဲ့ဒီတကယ်ချင်းကနေပြီးတော့သူ့အမိနဲ့စကားပြောရင်တန်တန်နဲ့ပြောတယ်အာရဗီပဲဘယ်လိုမလဲအာရဗီပဲသူ့အမိနဲ့စကားပြောရင်တော့တန်တန်နဲ့ပြောရတယ်ဒါပေမဲ့တကယ်ချင်းနဲ့ဒီအရှေ့ကဒီစော်တီတို့ဂျော်ဒန်နဲ့ပြောတဲ့အခါကျတော့ရှင်သူကတန်တန်နဲ့အတန်တမျိုးနဲ့ပြောတယ်အဲ့တော့သူ့အမိနဲ့ပြောတဲ့အတန်ကျတော့သူတို့ဒီဘယ်လိုပြောမလဲသူတို့ရဲ့နိုင်ငံသူတို့ရဲ့မြို့ပေါ့နော်နိုင်ငံတော်ကရီမန်အောင်မှဒီရီမန်တစ်ခုလုံးသူက represent လုပ်တာမဟုတ်သူနေတဲ့မြို့ကအတန်တော့ပြောတာအဲ့လိုမျိုးဆိုမခါရရလို့ရှင်တို့စကလုံးသုံးတဲ့အခါကျလို့ရှင်စကလုံးတွေကမတူဘူးဒါပေမဲ့တယောက်တယောက်ကတော့နားလေလိုက်တယ်ငါတို့စီမှာဒါမျိုးသုံးတယ်ဒါမျိုးဟိုဒီဘက်မှာတော့ဒါမျိုးမသုံးဘူးအဲ့လိုပေါ့ဘာကြိုင်မှာအာရဗီစကားသင်တယ်ဆိုလို့ရှင်လေစော်ဒီယာဆီယာစီမှာသင်တယ်ဆိုလို့ရှင်ဟိုအဆလာမွိုင်ကွမ်ကီဖာဟာလုဆိုရင်တော့မှဒီဘယ်မလဲဒီကီဖက်တီဘာရောမှဒီတက်တလီကိုတော့မှအီဂျစ်ဆိုလို့ရှင်နည်းနည်းကွဲတယ်လို့ဒီအီဂျစ်ရဲ့လေတန်နဲ့ဒီစော်ဒီရဲ့လေတန်နည်းနည်းကွဲတယ်လို့ပေါ့နော်အဲ့လိုပုံစံမျိုးတော့ဟိုကြားပြစ်တယ်ဒါပေမဲ့အဲ့လိုပေါ့ dialect တွေဘာတွေကတော့လို့တချို့ဆိုရင်မော်ရိုကိုဆိုရင်သူတို့နားမလဲအာရဗီမော်ရိုကိုပြောရဆိုလို့ရှင်သူတို့နားဘယ်လိုမော်ရိုကိုရဲ့ dialect ကသူတို့ဟိုမမီးရဲ့ dialect ဆိုပြီးသူတို့ပြောရကြတယ်အဲ့တော့အဲ့ဒါမျိုးတော့ဒီမှာဟိုပုံမှန် international student တွေမှာတော့တွေ့ရတယ်အခုတော့
ပို့ပြီးတော့နားလည်ပြီနော်အဲ့တော့အဲ့ဒါသူကဘယ်လိုလဲဆိုတော့သူကတနိုင်ငံနဲ့တနိုင်ငံအတေယူလေတဲ့မတူကြဘူးအီဂျစ်နဲ့ဆာအုဒီနဲ့ဆိုတော့တော်တော်ကွဲဆာအုဒီမှာကသူကကော့ဖ်အတန်ကိုကဖ်မူခဖဖာလို့ပြောတယ်ကဖ်အပေါ်နေလို့သူကကအတန်နဲ့မဟုတ်ဘူးဂန်းငယ်တယ်မြန်မာစကားရဲ့ဂန်းငယ်တယ်ခိုင်မဟုတ်ခိုင်ကကျတော့သူကအနောက်ကိုရောက်သွားတယ်သူကကဖ်ဟိုမှာကော်လာရီရှခ်စ်အဲ့လိုပြောမှာအဲ့လိုမပြောဘဲနဲ့ဂါလီရှခ်စ်အဲ့လိုပြောတယ် sorry the exam ကသူကအီဂျစ်မှာကျတော့ cough ကိုသူကဟမ်ဇာရဲ့အတန်နဲ့ပြောင်းလိုက်တယ်အဲ့လိုမှာအကူလူလက်မဟုတ်ဘဲနဲ့ဘူလက်အဲ့တော့ဗါလေ lyrics ဒီဘိုင်းမှာလည်းလိုပဲလေမရေးတဲ့အခါကျလို့ရှင်ရေးတာထောက်တော့ကာလို့ရေးရပါဒါဒါပဲအတန်ထွက်တော့နောက်ထပ်ကာအတန်မထွက်ရနောက်တစ်မျိုးထွက်နေရပုံစံမျိုးအဲ့တော့ပြန်မေးတဲ့အခါကျရင် तू ဟုတ်တယ် तू ကဘာအဆိုတော်မို့လို့ပြောပြမယ် तू ကဟိုဘေးနိုင်ငံဘေးပတ်ချက်အဆိုတော်မို့လို့ तू ကဒီဟာကိုနောက်တစ်မျိုးပြောပြမယ်အဲ့ဒီဆိုတဲ့ချင်းရှိတယ်ပါလေ။အရှင်တော့ကော့ဖ်ကိုသူကဟမ်ဇာနဲ့ပြောင်းတယ်။ဂျီမိုကျတော့သူကအခုနဆော်ဒီကော့ဖ်အတန်နဲ့ပြောင်းတယ်။ကားငယ်အတန်နဲ့သူကဂျမီယုစနီဂမီအဲ့လိုအမေစပန်နော်အဲအခုပေါ့နော်ဟာဟမ်ဇာကိုဒီ personal နဲ့ဆိုင်နေမိကုန်းကိုမင်းကျင်တာပါလေဆိုတော့အခုထားပါတော့ဟမ်ဇာမှာတင်းဟာကဘာမှာတင်းစရာမေးဟာဘာသာစကားတွေအများကြီးရှိပါတယ်အဲ့တော့ဒီဘာသာစကားတွေထဲမှာဘာဖြစ်လို့ဒီ Arabic ကိုပေါ့နော်ပို့ပြီးတော့ passion ဟိုဘယ်မလဲပို့ပြီးတော့စိတ်ဝင်စားလဲပေါ့နော်မာ language center ဆိုတဲ့ language center လုပ်တယ်ဒီအခုဆိုလို့ရှိရင်လည်းဒီ Arabic Egypt ပေါ့ပြောလို့ရှိရင်ဒီ Arabic သုံးတဲ့နိုင်ငံမှာကျောင်းသွားတတ်တာပဲဖြစ်ဖြစ်ပါပဲပေါ့နော်အဲ့တော့ဟို Arabic ကိုပေါ့နော်ဘာဖြစ်လို့အလောက်ကြိုက်လဲပေါ့ပြောလို့ရှိရင်တော့ဘာလို့အလောက်ကြိုက်လဲဆိုတော့ဒီတိုင်းတော့ဒေးလိုင်းနဲ့ကြိုက်ပြလို့တဲ့မြန်မာများတော့ချစ်ပါစေမြန်မာများလို့ချစ်ပါโอเคအဲ့လိုလည်းဟုတ်တယ်တိရမ်နာကုရ်အန်ရဲ့စကားလည်းဖြစ်တယ်ကျွန်တော်မွတ်စလင်တယောက်ဖြစ်တယ်မွတ်စလင်တယောက်ဆိုတော့အာရဘိတ်တင်ဖို့ motivation ရတော့တဲ့ကုရ်အန်ကနားလေကျွန်တော်ကုရ်အန်ဖတ်တော့ဖတ်တယ်ဒါပေမဲ့ကောလာဒါဒီကတော့ဒီလိုစလုံးနေပါလာဆိုဒီဟာလေးနားလေစလုံးစားစလုံးစားအဲ့လိုနားလေရအောင်နည်းနည်းလေးပြောမိလို့စိတ်ရတယ်တဲ့ကုရ်အန်ဖတ်နေတယ်ကိုနားလေတဲ့စလုံးလေးပါလာဆိုတော့နောက်ကုရ်အန်နည်းနည်းနားလေတယ်ဆိုတာတွေ့တယ်အဲ့လိုမျိုးဝင်လာအဲ့ကနေစပြီးတော့ကျွန်တော်ဘာသာရေးကျောင်းမှာအဲ့လိုမျိုးဘယ်လိုမျိုးအာရဘီလေးလာဖို့ဆိုတဲ့ဟိုအထက်သူကဘယ်လိုအစားကတောင်းခဲ့တာလဲဆိုတော့သာသနာကိုလေးလာဖို့ဆိုတဲ့ရည်ရွယ်ချက်နဲ့သွားတော့ဘာရင်နဲ့သာသနာကိုလေးလာဖို့အဓိကစကားကအာရဘီစကားဖြစ်တယ်ဆိုတော့သိနိုင်တာအဲ့မှာအာရဘီလိုက်လေးလာဖြစ်ရင်လေးလာဖြစ်ရင်အာရဘီတော့ကိုဘယ်လိုပြောမလဲစိတ်ကစွဲလန်းသွားတာစပန်လာအဲ့ဒါလည်းမှန်ပါတယ်ဘာလို့လဲဆိုတော့ကိုရီးယားကိုရာအဲ့ဒါလည်းအာရဘီလိုလုံးဝဖတ်နိုင်မယ်အဲ့တော့အာရဘီစာအုပ်ထဲမှာဟိုလုံးဝမသိတာထက်စာလို့ရှင်ဟိုဘာမှမသိပဲဖတ်ရင်လာအလ္လာဟ်ဆုဘဟာနလာဟိုကုသိုလ်ပေးရပေါ့နော်ပြောလို့ရှင်တော့ဒါပေမဲ့တိသွားတဲ့ခါကျရင်ဘာဖြစ်လဲဆိုရင်ကဒီကိုယ်စိတ်ထဲမှာပျော်တယ်ပေါ့ဟာဒီခါလေးကတကယ်ချင်းနဲ့မှာထားတော့ဟိုစာသင်နေနဲ့ဟိုတလုံးတိသွားတလုံးတိသွားတဲ့ခါကျလို့ရှင်ဟိုဟာတလုံးတိသွားအော်ဒီနေ့ငါကိုရန်နဲ့ဟာတလုံးတိလာရဆိုလို့ရှင်တလုံးတိရဒါအော်ဖတ်နေနဲ့ဒီတလုံးလေးကတော့ငါတိပါလားဆိုလို့ရှင်သွားရှာကြည့်တဲ့ခါကျတော့โอเคဒါငါတိနေတဲ့စကလုံးပါလားဆိုပြီးတော့ပျော်တဲ့ပုံစံမျိုးကိုလည်းရှိရယ်ဆူဘဟာနလာအဲ့ဒါတော့အမှန်ပဲဟိုမွတ်စလင်တယောက်ဖြစ်တဲ့ခါကျတော့ဗါရန်တော့အာရဘီဘတ်ဟိုကုရ်အန်ဖတ်တာအတိပဲနာမည်ပဲဖတ်ရင်လည်းကုသိုလ်တည်းပဲဗါရန်တော့အဲ့တော့ကုရ်အန်ကိုကုသိုလ်ရအောင်ဖတ်ဖို့ခြားတာတဲ့ကျမို့လို့ကုရ်အန်ဟုတ်တယ်မလားဒီတိုင်းဖတ်ဖို့ခြားဖို့ဟိုအဖွင့်ဟိုအခမ်းအနားတွေမှာဖွင့်ပွဲအနေနဲ့ဒီလိုကုရ်အန်လေးဖတ်လိုက်တာလို့အဲ့လိုခြားပြီးခဲ့တဲ့ကျမ်းနိုင်နာကျွန်တော်တို့ဟိုဒီကုရ်အန်ကိုလိုက်နာဖို့ကုရ်အန်ကိုနားလည်ဖို့ကုရ်အန်ကိုစဉ်းစားစဉ်းကျင်သုံးသပ်ဖို့ဒီအတွက်ချပီးတဲ့အကျင့်အဲ့ဒီအတွက်မွတ်စလင်တိုင်းအပေါ်မှာပေါ့ကျွန်တော်အကျင့်ပြုကျင်တာမွတ်စလင်တိုင်းကကုရ်အန်ကိုအဲလေးလာဖို့လုပ်တယ်ကုရ်အန်ကိုလေးလာတဲ့အခါမှာဘာသာပြန်အောင်အမကူပဲတဲ့မလားဘာသာပြန်ဆိုတာကသူကဘာသာစကားတစ်ခုနဲ့တစ်ခုအပြောင်းအလဲမှာဒီဘာသာစကားမှာရှိတဲ့ယတတွေအချမ်းဘာသာစကားနဲ့ပေါ်ပြလို့မရတာရှိတယ်ဘာသာစကားတစ်ခုနဲ့တစ်ခုဥမာအဲပြီးတော့အဲ့ဒီဘာသာစကားတစ်ခုနဲ့တစ်ခုဘာသာပြန်တဲ့နေရာမှာကြားတယ်မှာဘာသာတစ်ခုခြားသွားပြီဆိုရင်လည်းနောက်ဆုံးကျွန်တော်တို့ပြန်လိုက်တဲ့ဘာသာကသူကအဲ့မှာအမှားယွင်းနဲ့ရှိနိုင်ဘယ်လိုဖြစ်မလဲ generally speaking မှာတော့လည်းဟိုမှာမရှိတော့ဟိုစကားမဟုတ်တော့ရေးပြီးတော့ပြောတဲ့စကားမဟုတ်တော့အဲ့တော့အဲ့လိုမျိုးကျွန်တော်တို့ဘာသာစကားအကူပြောင်းမှာမားတဲ့ဟိုတွေရှိမယ်ပြီးတော့ဘာသာစကားတစ်ခုရဲ့ဥမာအာရဘီဘာသာစကားမှာစလုံးတစ်လုံးရဲ့အတိအပယ်ကြီးအများကြီးပဲတဲ့မလားအဲ့တော့
ဒီစလုံးကိုဟိုဖြစ်တော့ဒီအတိတ်ပဲပြန်လာတယ်ဘာသာပြန်တော့ဒီအတိတ်ပဲပြန်လာဒါမဲ့သူ့ကိုနောက်ပြန်အတိတ်ပဲကောက်လို့ရတယ်ရှိတယ်ကိုရောင်ကအာရဘီအာရဘီနဲ့နားလဲတာနဲ့တခြားဘာသာစကားနဲ့ဘာသာပြန်ပြီးနားလဲတာနဲ့လုံးဝမတူနိုင်ဘူးပြီးတော့ဖတ်တဲ့နေရာမှာလည်းအရသာကွာအာရဘီကိုအာရဘီလိုနားလဲပြီးဖတ်တဲ့အရသာနဲ့ဟိုတခြားဘာသာစကားဘာသာပြန်ကြည့်ပြီးတော့ဖတ်တဲ့အရသာနဲ့ဖတ်နေရင်လည်းကျွန်တော်တို့ကနားလဲတာတက်ဖတ်နေရင်လည်းစဉ်းစားပြီးတော့တည်ရမလားအကုန်လုံးနားလဲတာတော့မဟုတ်ဘူးဖတ်နေရင်လည်းအဲ့လိုမျိုးအတိတ်တွေကိုသိမြင်တာတက်ကျွန်တော်တို့အဲ့ဒါတောင်ဘွားတော့မတောင်းဘူးစပန်နလာโอเคအားလို့ရှင်မဟာဘာတော့ဒီအခုကိုရီပေါ့နော်ဟိုအာရဘီကျောင်းသွားပြီဒါမြင်ရင်တော့လည်းမိသားစုတွေကအကုန်လုံးအာရဘီကိုပို့ကြတယ်အဲ့တော့ဟိုအာရဘီကျောင်းသွားတယ်ဆိုရင်အတိုင်းအတာတစ်ခုပါပေါ့နော်ဒီကိုရန်ကိုဘယ်လောက်ထိနားလဲအာရဘီကျောင်းယူယူဒါကအာရဘီကျောင်းဆိုလူတွေပြောလိုက်လို့ဖြစ်သွားတယ်အာရဘီကျောင်းအာရဘီကျောင်းအာရဘီဇာဖတ်တဲ့ဟာတင်အလစ်တရာတင်အာရဘီစလုံးနေစသည်တင်အာရဘီကျောင်းဆိုပြောလိုက်တာကတော့ကျွန်တော်လည်းမသိဘူးအမှန်ကသူကဘာသာရေးအခြေခံကျောင်းအစ္စလာမ်ဘာသာကိုဟိုတင်ကြားပြီးတဲ့ကျောင်းပေါ့သူကကလေးတွေအတွက်အခြေခံကျောင်းအာရဘီဘာသာစကားကိုတင်တာပေါ့အာရဘီဘာသာစကားနဲ့ဖတ်ရတဲ့ကုရ်အန်ကျမ်းမြတ်ကိုတင်ပြီးတဲ့ကျောင်းဒီကိုရန်ရဲ့အဓိပ္ပာယ်နားလည်မှုပါညာအဲ့ဒီအကြောင်းဘာသာရေးအခြေခံကြောင့်ဒီကလေးတွေတော့အဲ့ဒီအခြေခံအကြောင်းကိုတက်ရောက်နေကျွန်တော်ကိုရန်ကိုနားမလည်တကယ်တချို့အကြောင်းတွေတော့ရှိတယ်ဗျအခုနောက်ပိုင်းမှာလောက်တာအာရဘီတင်တဲ့စနစ်တွေရှိတယ်အဲ့လိုမျိုးကျွန်တော်တို့နေ့ဘက်မှာမန္တလေးဘက်မှာတော့တွေ့ပြီပဲကျွန်တော်ဒီအာရဘီကြောင့်ဒီကလေးတွေကိုအာရဘီတင်တာဟိုဒီလိုအာရဘီတင်တဲ့အစားပြုတာဟိုတချို့တွေကပြောကြတယ်အာရဘီဘာသာစကားခတ်တယ်အာရဘီဘာသာစကားငယ်ငယ်တည်းကတင်ကလေးတွေဟိုဖြစ်သွားမယ်ဗျဖြစ်သွားမယ်နော်ဖြစ်သွားမယ်ဒီလိုပြောပြီးခြားဘာသာစကားတွေကိုတင်တာအဲ့ကြောင့်ဘယ်လိုပြောမလဲအာရဘီစကားကိုသူတို့ကိုယ်တိုင်လိုက်လို့မရလို့လားဒါမှမဟုတ်အာရဘီစကားကဘာဖြစ်နေလို့လဲတော့မသိဘူးသူတို့ဒီအောင်မတင်ကြဘူးအမှန်ကလေးတွေကိုပထမဆုံးတင်တာကျွန်တော်တို့မွတ်စလင်တိုင်းရဲ့သူတို့အလေးမဲ့ထားမယ့် language က Arabic language ဟုတ်တယ်မဒီ Arabic နဲ့ပဲကုရ်အန်ကိုအချင်းကပ်လို့ရမှာအဲ့တော့ဒီ language ကိုကျွန်တော်တို့အစအဦးစားကျွန်တော်တို့မွတ်စလင်တွေဖြစ်ရတဲ့မွတ်စလင်တွေရဲ့ပထမဆုံးပတ်ဟို language တယ်မှာဆိုပထမဆုံးသင်တဲ့ language က Arabic ကျွန်တော်တို့ကုရ်အန်က Arabic နဲ့ကြားခဲ့တာဟုတ်တယ်မလားအဲ့တော့ဒီ Arabic ကိုကြောခိုင်းပြီးတခြားဘာသာတွေသင်တယ်တခြားဘာသာသင်ပြီးတော့ဒီတခြားဘာသာဘယ်လိုပြောမလဲဟိုပုတ်ခတ်တာတော့မဟုတ်ဘူးပြတယ်မလားဖြစ်အရှိအရှိတိုင်းကျွန်တော်ချပြတာပေါ့ဒီလိုအဲ့လိုကြောင်းနေလည်းတွေ့တယ်အဲ့တော့ဒီလိုတင်ပြီးတော့သူတို့ဗာအကျိုးခံစားမှုရတယ်ပေါ့ကုရ်အန်ကဒီဘာသာစကားနဲ့ကြားလာတယ်ပေါ့ဥပမာဒီဘာသာစကားကိုတက်ပြီးသွားလို့ဆိုကျွန်တော်ထမင်းစားရေတောက်ရပါမယ်စကားပြောတတ်သွားမယ်ဘယ်လိုလုပ်မလဲဘာသာရေးကျမ်းဂန်ကြီးအချို့ကိုအဲ့ဒီကျမ်းနဲ့ဒီဘာသာစကားနဲ့လေ့လာခဲ့တဲ့ကျမ်းဂန်အချို့ကျွန်တော်လေ့လာခွင့်ရပါမယ်ဒါပေမဲ့ကျမ်းမြတ်ကုရ်အန်ကိုလေ့လာတဲ့အခါမှာကျွန်တော်တို့ဒီဘာသာစကားနဲ့မလုံးလောက်ဘူးအာရဘီဘာသာစကားကိုသင်မှတာကျွန်တော်ဒီအာရဘီဘာသာစကားကိုသင်တဲ့လမ်းစာတွေဖွင့်ပြရမှာတိရမယ်။နောက်မှသူတို့ကျိုက်သူလေ့လာမယ်ဆိုပြီးတော့အဲ့လိုလေ့လာတဲ့နောက်ကြောင့်ဖွင့်ပြရင်တော့သူတို့ရအဆင်ပြေသွားမယ်နောက်ပိုင်းကျောင်းမှာပေါ့ဟော personally language နဲ့ပတ်သက်ပြီးတော့တစ်ခုတော့ခံစားမိရအဲ့ဒါကဘာလဲဆိုတော့ရှင်ကလူတစ်ယောက်ကအနည်းဆုံးဟာ3မျိုးလောက်တော့တက်တင်တယ်3မျိုးဘာသာစကား3မျိုးတက်တင်တယ်အဲ့ဒါဘာလဲဆိုတော့ရှင်နံပါတ်ဟာကြိုက်တဲ့3မျိုးတစ်ခါတင်တာပေါ့ကောနော်ဟာနံပါတ်1ကဘာလဲဆိုတော့ရှင်ကဒီနိုင်ငံတစ်ခုရဲ့ဘာသာစကားပေါ့ဟာကျောင်းတက်တဲ့ခါကျတော့ရှင်ဘယ်စာတင်ပါလဲအဲ့ပုံမှန်မူတီတစ်ခုတင်ပြီးနောက်တစ်ခါကျတော့ဘာသာရေးနဲ့ပတ်သက်တဲ့ဘာသာစကားဘာသာရေးကိုဘယ်ဟာကအထူးရောက်ဆုံးဖြစ်နိုင်လဲအဲ့အထူးရောက်ဆုံးဟိုဘယ်လူမျိုးဘယ်ဘာသာမျိုးဖြစ်ရောနော်သူတို့အဲ့ဘာသာစကားကိုသူတင်တယ်နောက်တစ်ခုကဘာလဲဆိုလို့ရှိရင်ကကဘာသုံးစကားမပြောမလဲမအင်္ဂလိပ်လိုစကားမျိုးမနိုင်ငံထဲမှာမသုံးဒါပေမဲ့တခြားနိုင်ငံထဲမှာသုံးတယ်အဲ့တော့ဟိုဒီလိုမျိုး3မျိုးလောက်ကိုတော့လူတိုင်းတင်တယ်လို့ထင်တယ်မတချို့ဆိုလို့ရှိရင်ကလူမျိုးရေးဘာသာစကားရှိကိုလူမျိုးရေးဘာသာစကားရှိအဲ့တော့ဟိုတစ်ခါသေးကြရင်ဘာလို့ဖြစ်လဲဆိုရင်က generation တက်ဆက်က RB ကိုနားမလည်တဲ့အခါကျတော့သားသမီးတွေကအဲ့ RB ဘာသာစကားကိုမပေးလိုက်တဲ့ပုံစံမျိုးဖြစ်သွားဥပမာထားပါတော့ဟမ်ဇာကဘာသာစကားမှာအာရဘီဘာသာစကားတက်တယ်ဆိုလို့ရှိရင်တေးကြတယ်အင်ရှာအလာခလေးပေးရတဲ့ခါကျရင်ခလေးကိုလုံးဝအာရဘီဘာသာစကားတက်တယ်ဟောလေဒီကလေးကကိုယ်ဒီစာမေးလာတဲ့ခါကျရင်လေကိုကဖြေနိုင်တယ်လေကိုဒီကလေးကိုလည်းစာသင်မေးနိုင်တယ်အဲ့တော့တခါရလို့ရှိရင် generation ဘာသာစကားတစ်ခုတည်းမှာတည်ရမလားဘာသာစကားတစ်ခုတည်းမှာသူ့ရဲ့ယဉ်ကျေးမှုကိုဘာသာစကားတစ်ခုတင်လိုက်ပြီဆိုတော့နောက်ကဘာကိုဘယ်လိုပြောမလဲရောက်သွားတင်လိုက်လို့ဖြစ်သွားတယ်တည်ရမလားအမြင့်ကျေသွားတယ်
ပြောဘာသာစကားတစ်ခုချင်းစီမှာလူတွေကစိတ်အခြေအနေပြောင်းနေမအားဘီလို့ပြောတဲ့ပုံစံနဲ့မြန်မာလို့ပြောတဲ့ပုံစံနဲ့မတူမြန်မာလို့ပြောတဲ့ပုံစံနဲ့ဒီတူရကီလို့ပြောရမယ်မတူတူရကီလို့ပြောရမယ်အင်္ဂလိပ်လို့ပြောရမယ်မတူဘယ်လိုပြောမလဲသူ့ရကိဲ့ုယ့်ကိုယ်ချင်းအစဟိုပြောင်းလဲသွားလို့ခံစားရတယ်ဘယ်လိုအဲ့တော့ဘာသာစကားတစ်ခုကိုကျွန်တော်တို့ဟိုပြောယူစမ်းအဲ့ဒီဘာသာစကားပြောတဲ့လူတွေရဲ့ယဉ်ကျေးမှုနဲ့ကျွန်တော်နည်းနည်းဟိုဖြစ်သွားတယ်ဟိုသိရမလားအဲကိုယ်တိုင်လည်းလိုက်ပြီးတော့ပြောင်းလဲဖြစ်သွားတယ်ဘယ်လိုလဲဆိုဒီဘာသာစကားပြောလိုက်တဲ့လူကသိရတယ်ဥပမာကျွန်တော်ရင်တော့ကြုံတယ်အင်္ဂလိပ်စကားပြောတင်တယ်တင်တယ်မဟုတ်သူကအင်္ဂလိပ်ကျောင်းပေါ့အဲ့ဒီကျောင်းကျွန်တော်တက်နေတယ်အခါကမြန်မာစကားတော့ပြောမရအဲ့တော့မြန်မာစကားတယောက်မြန်မာစကားပြောတဲ့လူတယောက်ကိုပိုင်သူမြန်မာစကားကျွန်တော်ပြောနေတယ်ဗျာကိုပိုင်အမူအကျင့်ကိုပိုင်ပြောဟန်နေအဲကိုပိုင်ဘယ်လိုပြောစဉ်းစားတဲ့ကောင်ကအစားပေါ့အဲဒီကိုရဲ့အမူအကျင့်နေရာအစားကျွန်တော်တို့ပြောင်းသွားတယ်ဒီအင်္ဂလိပ်စကားပြောတဲ့အခါမှာစကားပြောတာနည်းသွားတယ်မြန်မာစကားဆိုရင်ကျွန်တော်မိခင်စကားဖြစ်တဲ့အတွက်ကြောင့်တင်မှာတို့အကုန်ပြောပြတယ်ဗျအင်္ဂလိပ်စကားဆိုရင်ဘယ်လိုပြောမလဲကိုလိုအပ်တာလောက်ပဲပြောဖြစ်တော့စကားပြောတာနည်းသွားတယ်ပြီးတော့မြန်မာစကားပြောပြီးတော့ကိုယ့်မိခင်ဘာသာစကားဆိုတော့တင်မှာကျွန်တော်စလုံးအကုန်သိတယ်ဆွဲတဲ့စလုံးလည်းသိတယ်ဘာအကုန်သိတယ်အဲ့တော့ဆဲတဲ့အချင်းရှိတဲ့လူတွေကကျွန်တော်အင်္ဂလိပ်ဘာသာစကားမှာဆဲတဲ့စလုံးမသိဘူးအဲ့တော့မဆဲဖြစ်တော့သိရမလားအဲ့တော့သူ့ရဲ့အမူအကျင့်လေးတွေဘယ်လိုပြောလဲပြောင်းလာတယ် Okay. အဲ့လိုအရဘာသာစကားကိုလေ့လာရဆိုရင်အဲ့အရဘာသာစကားကိုပြောနေတဲ့သူတွေပြောခဲ့တဲ့သူတွေတို့ဘာသာစကားတစ်ခုမှရှိတယ်ဥပမာအရဘာသာစကားပြောရဆိုပြောတဲ့သူတို့များကအများဆုံးသူတို့နှုတ်ဆက်တဲ့တွေ့ရင်သူအားပေးတာများတယ်ဆိုတယောက်ကိုတယောက်ဆူတောင်းပေးတယ်ဘာရကလောဖိကဖီအမန်လာဒီလိုမျိုးတွေဟိုသွားလောက်တဲ့ဆိုဥပမာနမစပတော်မှာဆိုရင်တကပလောမီဘာညာအဲ့လိုမျိုးသူတို့သွားပြီးလေးရှိတယ်ပေါ့အဲ့တော့ကိုယ့်ရဲ့ကောင်းတဲ့အမူအကျင့်တွေဝင်လာတယ်ကိုရှိမှာဒီဘာသာစကားတစ်ခုဘာသာစကားတစ်ခုလေးလာတယ်ဆိုတော့အဲ့ဘာသာစကားမှာရှိတဲ့ကောင်းတဲ့အမူအကျင့်တွေကိုယ်တိုင်ဝင်လာဆိုတော့ကျွန်တော်မပြောတော့ဒီဘာသာစကားကိုပြောနေတဲ့သူတွေပုံမှန်ပြောတဲ့သူတွေကကျတော့သူတို့အတွက်ကတော့ဟောဖြစ်သွားရိုးသွားပြီတိရမလားဒီအတွက်သူတို့အမူအကျင့်ပိုင်းဆိုင်ရာဘာညာတော့သူတို့ပြောင်းလဲခြင်းမှာပြောင်းလဲမယ်ဒီလိုပဲ RB ကိုလည်းသူတို့ဘာသာစကားပြောတဲ့သူတွေပါရှိဒါမှကျွန်တော်တို့တင်တဲ့ RB တင်မဲ့လူတယောက်ဒီဟိုလိုမွတ်စလင်တယောက်အနေနဲ့တင်တဲ့ RB ကတော့အများဆုံးက classical RB ပဲတင်အလောတလာ RB ရဲ့သူ fusha လို့ပေါ့ဒီ RB ကိုတင်တဲ့အတွက်ကြောင့်ဒီမှာစာစစ basis နဲ့ကျွန်တော်တို့ပြောရအဲ့တော့ဟာအခုဟမ်ဇာပြောချင်တဲ့ပုံစံမှာပြန်ပေါက်ပြီးပြောရလို့ရှိရင်ကဒီဘာသာစကားတစ်ခုငယ်လေးရတင်တဲ့ခါကျလို့ရှိရင်ပိုကောင်းတယ်။ဘာလို့လဲဆိုလို့ရှိရင်ကဘာသာစကားများလေကိုရဲ့ဒီအပြုမှုပြောဆိုမှုပါပဲဖြစ်ဖြစ်ဒါတွေကပြောင်းလဲနိုင်တဲ့ပုံစံမျိုးလေးရှိတယ်။ပြီးတော့မွတ်စလင်တယောက်အနေနဲ့အဲ့ဒီချင်းမှုပို့တာဒီပေါ့ဘာသာကားပုံများများပြောတယ်ယဉ်ချင်းမှုကိုယ့်ရဲ့ယဉ်ချင်းမှုရပို့ပြီးတော့တို့ကကိုတည်တဲ့ culture ပုံများပါတော့နားလည်နိုင်တဲ့ကာကြွယ်ပြအောင်အဲ့တော့အခုပေါ့နော်မာအခုတီးသလောက်ဆိုလို့ရှိရင် RB ဒီစာတင်တဲ့ page ပဲဖြစ်ပေါ့နော်ဒီ RB ဘာသာစကားရေးပြီးအကုန်လုံးကဒီဆရာရွေးချယ်မှုအပိုင်းကိုလည်းတီးဖို့အတွက်လိုအပ်တယ်လို့ထင်တယ်အခုဘယ်လိုဖြစ်လဲဆိုလို့ရှိရင်ကဟိုဟာတော်တော်များများအခုထောက်ပြနေတဲ့ဟာတစ်ခုတော့ခဏခဏတွေ့နေရပါလားဆိုလို့ရှိရင်ကဒီဘာသာစကားကိုဒီမထောက်တော့တေချာစာတင်ထားတဲ့ဆရာဆီကနေတင်ဖို့အတွက်ဆိုပြီးတော့တိုက်တွန်းနေတဲ့ပုံစံမျိုးလေးခဏခဏတွေ့ရတယ်အဲပြီးတော့ကျွန်တော်အခုမြန်မာပြန်ကြောက်တင်တဲ့နေမရှိရတော့မဟုတ်ဘူးတင်တဲ့နေရှိရဲဒါပေမဲ့မဟန်စာအနေနဲ့လည်းမ RB ဘာသာစကားကိုဟာဘာလို့မလဲတင်ခဲ့တယ်အခုလည်းမအီဂျစ်မှာလည်းထပ်ပြီးတော့တင်နေတယ်အဲ့တော့လူဟိုဘဲရွယ်ပဲဖြစ်ဖြစ်ပေါ့နော်ဒီကလေးပဲဖြစ်ဖြစ်လူကြီးပဲဖြစ်ဖြစ်ဘယ်လိုမျိုးဆရာရွေးချယ်မှုမျိုးလုပ်တင်တယ်လို့ထင်လဲဘယ်လိုမျိုးဆရာယူချင်မလို့တင်နေဆိုတော့မြန်မာနိုင်ငံအခြေအနေနဲ့ပြောရမယ်ဆိုရင်မြန်မာနိုင်ငံမှာ RB ဘယ်လိုလူတွေတင်နေလဲဆိုတော့ဘယ်လိုနေရာတွေမှာတင်လို့ရလဲကျွန်တော်အရင်ပြောကြည့်မယ်နော်အဲ့တော့မြန်မာနိုင်ငံမှာ RB တင်မယ်ဆိုရင်ပထမအဦးဆုံးကျွန်တော်တို့ကြည့်မယ်ဆိုရင်မော်လီကျောင်းကိုကြည့်မယ် RB တင်ဖို့အကောင်းဆုံးနေရာတွေထဲမှာဒီကျောင်းလေးပါတယ်သာသနာပညာရေးဘာသာရေးပညာစာတင်တဲ့ကျောင်းလေးပေါ့သူကโอเคအဲ့တော့ဒီကျောင်းထဲမှာတင်တဲ့ RB ကအလ္လာဟ်တူလ်အာရဗီယတ်တူဖဆာကုရ်အာန်ရဲ့ဟာဒီသ်အာရဗီလုံးဝဟိုပါပဲလုံးဝ pure Arabic classical Arabic ပဲအဲ့တော့ဒီကျောင်းထဲမှာလေ့လာတင်တဲ့အချိန်ပေးနိုင်တဲ့လူတွေပေါ့အဲဒါမှမဟုတ် Arabic ပဲလေ့လာခြင်းနဲ့ပါများဆို
အတင်းအနေတည်းရအရဘီဆရာနဲ့ဖြစ်ဖြစ်အတင်းအနေနဲ့အရဘီလောကတည်တဲ့တင်းအနေနဲ့ရှိတယ်။အော်ဒီလိုတင်းအနေမှာတွေ့ရတာကသူကဒီလိုအရဘီကိုပဲအလောကဒလာရဘီယတ်ဖို့စဟာကိုပဲတင်းနေတင်းတင်းအနေရှိတယ်လို့တချို့တင်းအနေကစကားပြောရဘူးဘန်စကားတင်းသူကအလုပ်လုပ်ဖို့လုပ်ငန်းခွင့်သုံးပြီးအဲ့လိုပုံစံမျိုးတွေတင်းနေတင်းတာလည်းတွေ့ရတယ်။အခုကမွတ်စလင်တယောက်အစ္စလာမ်ဘာသာနဲ့ပတ်သက်ပြီးလေ့လာခြင်းနဲ့အဲဒါမှမဟုတ်ကိုကမွတ်စလင်မဟုတ်ဘူးအာရဘီဘာသာစကားနဲ့ပတ်သက်ပြီးလေ့လာခြင်းနဲ့စာပေစကားကိုလေ့လာခြင်းနဲ့ဆိုကျွန်တော်ပြောရတဲ့ဒုတိယတင်နန်းนี่တပ်ဖို့အကြံမပြုဘူး။ဘာလို့လဲဆိုတော့သူကဒီလိုတင်နန်းမှာတင်တဲ့သူတွေတော်တော်များများကအာရဗ်နိုင်ငံအချို့ကဒူဘိုင်းတို့ဆာဥဒီတို့ဒီနိုင်ငံတွေမတူညီတဲ့နိုင်ငံတွေသူတို့ခရီးထွက်သွားတယ်။ဥပမာအလုပ်လုပ်တယ်9နှစ10နှစ်အဲဒီလိုအချိန်ကာလတစ်ခုကြာပြီးပြန်ရောက်လာတယ်ဆိုရင်သူတို့ဘာသာစကားကိုကြားခဲ့ပြီလေစကားပြောတဲ့ဘာသာစကားကိုရပါပြီ။အဲအဲ့တော့ဒီဘာသာစကားကိုသူတို့ပြန်သင်တယ်အဲ့တော့အဲ့လိုတင်တာဖြစ်တဲ့အတွက်ကြောင့်သူတို့အခုနကျွန်တော်ပြောခဲ့တယ်ဘာသာစကားတနိုင်ငံနဲ့တနိုင်ငံစကားပြောတွေမတူကြဘူးအဲ့တော့ဒီစကားတွေကစာစကားကိုလိုက်ဖို့ဒီစကားနေပြီးတော့စာစကားလိုက်ဖို့ဆိုရင်လုံးဝမလွယ်ဘူးဒီစကားသိတာနဲ့ကျွန်တော်စာစကားရဲ့ဒီ grammar အစည်းအဝေးတွေဒီ vocabulary တွေဒီဘယ်လိုပြောမလဲဘာသာစကားရဲ့အစည်းအဝေးတွေကျွန်တော်တိဖို့မလွယ်ဘူးကိုယ်စာစကားတက်ထားတယ်ဆိုရင်ကိစ္စမရှိဒီဘာသာစကားတွေလိုက်ဖို့လွယ်အဲ့တော့ဒီလိုဆရာတွေဒီလိုသင်တန်းတွေမှာကျွန်တော်တို့အခုနအားပြုတကယ်ဟိုတေချာပညာရပ်ဆန်ဆန်လေ့လာဖို့ရည်ရွယ်ထားတဲ့သူတွေမတတ်တယ်ပေါ့ใช่ပြီးတော့အဲ့တော့တကယ်တတ်တယ်ဟမ်ဇာပြောချင်တာကဥပမာထားပါတော့ dialect ကိုသင်တဲ့အကြောင်းဆိုရင်မတတ်သင့်ဘူး။ဘာလို့လဲဆိုလို့ရှိရင်ကကိုရန်နေဒီဟာဒီစီကိုနားလည်ခြင်းနဲ့လူပြီးတော့ဒီ Arabic ကို Arabic ဘာသာစကားအနေနဲ့ language တစ်ခုအနေနဲ့တက်ခြင်းနဲ့ဆိုလို့ရှိရင်ကအခုလိုပေါ့ဥပမာ dialect တွေသင်တဲ့အကြောင်းမျိုးမတတ်သင့်ဘူးဟုတ်တယ်မလား။တတ်မယ်ဆိုလို့ရှိရင်ကဒီအချိန်ပေးနိုင်လို့ရှိရင်ဒီကိုသာသနာပညာကျောင်းတွေရှိရဲသာသနာပညာကျောင်းတွေမှာတက်မဟုတ်လို့ရှိရင်လည်းဒီ language ကိုမှ language လို့သင်တဲ့အကြောင်း dialect ကိုသင်တာပေါ့ဥပမာထားပါတော့ MS ပဲဖြစ်ဒီ Quran နေပဲဖြစ်သူတို့သင်တဲ့အကြောင်းတွေကိုတက်လို့ပြောဟုတ်တယ်မလား။ဒီလိုကြောင်းနေဘယ်လိုမျိုးမလဲအဲ့လိုမျိုးကြောင်းရဲ့လိုတော့မဟုတ်ဘူးသိရမလားတင်းနန်းလို့ဘယ်လိုဆရာဖြစ်ဖြစ်အဲ့လိုမျိုးကိုယ်နဲ့တီးတဲ့ဆရာဖြစ်ဖြစ်အဲ့လိုဆရာကြီးမှာချင်းကပ်ပြီးတော့ကျွန်တော်လေ့လာလို့ရတယ် YouTube channel လေးမှာလည်းအများကြီးရှိတယ်သိရမလားဟိုကိုယ်တိုင် self study လုပ်လို့ဆိုရင်လည်းအဲ့လိုမျိုး YouTube channel လေးမှာလိုက်ပြီးတော့ self study လုပ်လို့ရတယ် online မှာလည်းဒီ classical Arabic ကိုတကယ်အချိန်ကကြာကြာတင်တယ်တင်တဲ့နေ့အများကြီးတော့ပဲမြန်မာနိုင်ငံမှာပေါ်ထွက်နေပြီပေါ့အဲ့လိုတင်တဲ့နေ့မှာတည်လာလို့ရတယ်အဲ့တော့ဟာအခုဟမ်ဇာတို့အခုဟမ်ဇာကဟာစပြီးတော့ပေါ့နော်မှာတငယ်ချင်းနေရောဒီဆရာကြီးနေရောလုပ်နေတယ်မှာ page ကနှစ်ခုရှိရပေါ့နော်ဒီ RB ဘာသာစကားတင်နေ page ရှိပြီးတော့အခါကျတော့ရှင်ဒီအခုကလေးတွေအတွက်ပေါ့နော်ကလေးတွေကဒီကလေးစာပြီးဖြစ်မြောက်ရေးဆိုတဲ့ရည်ရွယ်ချက်တွေနဲ့လုပ်နေတဲ့ page လည်းရှိရပေါ့နော်အဲ့တော့အဲ့ဒီ page မှာရောဒီကလေးတွေအတွက်ကိုဟိုဘယ်လိုပုံစံမျိုးလုပ်နေလဲမသိဘူးဘယ်လိုပုံစံမျိုးတွေလုပ်လဲဆိုတော့ကျွန်တော် community ပြောင်းလဲဖို့ community တစ်ခုလုံးကျွန်တော်တိုးတက်မြင်မှာဘောကကလေးတွေပညာရေးပုံမှာအများကြီးပို့ပြီးတယ်ပေါ့တကယ်လို့ဘာသာရေး community အရာကြီးမှာဆိုရင်လည်းကျွန်တော်တို့မြန်မာနိုင်ငံမှာအခုလက်ရှိကလေးစာပေနဲ့ပတ်သက်ပြီးတော့ထုံထုံကကမရှိဘူးကလေးတွေကိုတင်ကြားတဲ့ပုံစံနဲ့အညီကျွန်တော်တို့မတင်ကြားနိုင်ဘူးအကုန်လုံးပြောတာတော့တချို့နေရာတွေမှာတင်ကြလာတချို့နေရာမှာဒီလိုကလေးစာပေတွေထွန်းကားလာတွေ့ရတယ်မြန်မာနိုင်ငံမှာပေါ့ဒါပေမဲ့ကျွန်တော်တို့အများစုကိုကြီးလိုက်မယ်ဆိုရင်ဒီလိုပုံစံမရှိဘူးကလေးတွေကြိုက်တယ်ဥပမာကလေးတွေဆော့ရတယ်ကြိုက်တယ်အဲ့တော့ကလေးတွေကြိုက်တဲ့ပုံစံနဲ့ကျွန်တော်တို့ဒီပညာရပ်တစ်ခုကိုသင်ကြားနိုင်တဲ့စနစ်ဘာသာရေးစာပေမရှိဘူးဘာသာရေး knowledge တွေဟိုဖြစ်တယ်ဆိုရင် sharing လုပ်တယ်ဆိုရင်ဟိုဘယ်လိုပြောမလဲပုံပြောပြရတယ်လို့ sharing လုပ်တာနဲ့စာတင်ပြတာဒါချက်ဒီအောင်ချက်ထားမယ်ဒီဟာတွေအလို့ရမယ်ဒီလိုပုံစံနဲ့အဲနောက်ခုပြေးမယ်ဆိုဘယ်အောင်ပြေးမလဲအေးပေါ့ကလေးကကလေးပုံစံနဲ့ဆိုလို့ရှိရင်ကြာကြာသင်လို့ရတယ်သူတို့အမြဲတမ်းကြောင်းလာခြင်းပဲစော့နေရတာဟုတ်တနည်းပြောလို့ရှိရင်တော့အေးပေါ့အဲ့တော့ကလေးတွေစော်ရင်းနဲ့ဘယ်လိုပြောမလဲတက်သွားတာကလေးတွေအတွက်ဒါကောင်းတယ်ဒီဘက်အီဂျစ်တွေပါတယ်မှာဆိုရင်သူတို့အီဂျစ်ကလေးလေးတွေကျွန်တော်ဟိုဖြစ်ဦးတယ်မိသားစုတစ်ခုနဲ့ကျွန်တော်တွေ့ပြီးတော့အဲ့လိုမျိုးနေလေးစားတွေပါလေစားတော့ကလေးလေးတယောက်နဲ့ကျွန်တော်နဲ့ပေးနေကြရထိုင်တယ်ပေါ့အဲ့တော့တမိုင်းနေပါနဲ့ပတ်သက်ပြီးကျွန်တော်မသိတဲ့ဟာတွေသူတို့ဟောဖြစ်တာမေးတာအကုန်ရတယ်သူတို့
ဒီစာပေမှာတို့ဟိုဖြစ်တာဟိုမြန်မာမှုရှိတာဟိုတို့ရဲ့ဟိုတင်ကြီးတင်ကြားမှုကရိယာတွေပါဘယ်လိုအဲ့တင်ကြားမှုကရိယာပိုင်းဆိုင်ရမှာလေတို့တော့မြန်မာတော့ဘူးတင်ထောက်တင်ထောက်ကူမှာလည်းမြန်မာမှုပြီးတော့ကျွန်တော်ဈေးတန်းဒီတနိုင်ငံလုံးလုံခဲ့တဲ့ဘယ်လောက်လောက်ရှိမလဲ3လ4လအဲ့လောက်ရှိမလဲအဲ့ဝင်ချင်းကဒီကိုင်ရိုမြို့မှာဒီအီဂျစ်တနိုင်ငံလုံးဆိုင်ရာအဲ့လိုစာအုပ်ပြပွဲတစ်ခုဖြစ်တယ်အကြီးပဲစာအုပ်ပြပွဲအဲ့လိုဟောကန5ခုတာလို့သိဟောကန3ခုတယ်3ခုလောက်နဲ့အဲ့လိုဟောအကြီးတွေနဲ့အဲ့လိုပြအဲ့တော့အဲ့ဒီကိုရောက်သွားတော့ကလေးစာပေတန်းကိုကျွန်တော်ရောက်ပါရောက်ပါတကယ်တယောက်နဲ့အဲ့လိုမျိုးပတ်နေတဲ့အဲဒီအထုပ်လေးတစ်ခုကောက်ကင်လိုက်ပူလေးဖဲချက်ပူလေးလို့အဲအဲ့ပူလေးကိုကောက်ကင်ပြီးတော့ជីជីတော့အထက်ထက်ជីជីတော့သူကမေခွန်းနဲ့အဖြေလေးပါဘာသာရေးနဲ့ပတ်သက်တဲ့မေခွန်းအဖြေလေးပေါ့အဲ့လိုညာဇာလေးတွေပါတော့အနောက်မှာជីလိုက်တော့အဲဘယ်လိုပြောမလဲဗဟုသုတတွေပေါ့ဒီဗဟုသုတဆိုင်ရာအဲ့လိုမျိုးကစားစရာတစ်ခုပေါ့အဲ့လိုဥရောပါတို့လိုမျိုးကတ်နဲ့ဆိုတာနေအဲတယောက်ကကတ်တွေဝေးလိုက်မှာဝေးပြီးတော့ဆိုရင်ជីမယ်ជីပြီးတော့ပါတယ်မေကုံမေးမယ်တယောက်ကိုအဲ့မှာအဖြေသုံးပါတယ်အဖြေမှန်ပါတယ်ဆိုတော့သူပြအဲ့လိုမျိုးအဖြေမှန်အဲ့လိုသူတို့စောကြတာပေါ့အဲ့လိုနီးနေသူတို့ဟိုတင်ကြတာများတယ်ဒီဘက်မှာကျတော့အဲ့တော့ကလေးတွေလည်းအုံနောက်ထဲမှာအဲ့လိုမျိုးကြာရှည်ဆွဲတယ်အဲကလေးတွေအတွက်တင့်တော်တာပေါ့တိရမလားအဲ့ပေါ့ငယ်ငယ်ကဆော့ရယ်ဆိုရင်ဆော့ရင်နိုင်ကျင်တယ်လေနိုင်ကျင်တော့ဘာဖြစ်လဲဆိုလို့ရှိရင်ကတင်မလားဟိုနိုင်ကြတော့မန်နေကြဟောတင်ယ်မလားမန်နေဟောကလိုက်အဲ့လိုကအမှတ်ထားအောင်ပဲလေအဲ့တော့ဒီဘက်မှာဒီအခုလောလောဆယ်တူရကီမှာဆိုလို့ရှိရင်လည်းဒီကလေးတွေကပရိမာအရန်တောင်ညံ့တော့ဘယ်လိုပြောမလဲဒီကလေးတွေကလုံးဝဘယ်လိုပြောမလဲပလီကိုတို့ကလုံးဝမကြောက်ဒီပလီမှာတို့ဂျွန်းထိုးမယ်ပြီးပါတဲ့ခါကျလို့ရှိရင်တို့ဆွဲခေါ်ပြီးတော့မာမိသားစုတွေကနေပါမာဓာအပါဓာအပါရှင်းပြတဲ့ခါကျရင်တို့လည်းလိုက်ကြည့်မယ်အဲ့တော့ဟုတ်ပါတယ်ဒီဘက်မှာတော့ဒီကိုရီနိုင်ငံနဲ့ကွဲခြားတဲ့ဟာမျိုးတွေရှိဘူးကိုရီကလည်းတခါကျလို့ရှိရင်တခြားနိုင်ငံရောက်တဲ့ခါကျလို့ရှိရင်ကဘာဖြစ်လဲဆိုရင်ကဒီဘက်မှာကောင်းတဲ့ဟာတွေမြင်တဲ့ခါကျလို့ရှိရင်ကိုရီတိုင်းပြည်မှာလည်းဖြစ်စေချင်တယ်ကိုရီအတိုင်းမှာလည်းဖြစ်စေချင်တယ်မဘာလို့ဆိုအမအခုဟမ်ဇာပြောသွားလို့ငငယ်တော့ဆိုရင် RV ကျောင်းသွားမှာဆိုမသွားချင်အရန်ကြောက်တယ်မပြောမလဲငုံငုံပြီးသွားရင်ထဲမှာ RV ကျောင်းလည်းပါတယ်တတိပြောရလို့ရှိရင်ဘာလို့ဆိုမကိုရီခေတ်အောင်ဆိုချိန်လုံးကနာမည်ကြီးပဲချိန်လုံးကလုံးဝနာမည်ကြီးနောက်ဆုံးပဲဘယ်မှာဒါဟာတာပေါ့နော်ဟာတာပါလဲဆိုရင်ကဆရာညဘက်စာတင်လိုက်တယ်စာတင်ပြီးဘာလို့လဲဆိုတော့ပြောတယ်ဒီချိန်လုံးယူပါတဲ့ဒီချိန်လုံးဝိုးတဲ့အိမ်မာတဲ့ဟိုလေအုတ်ကန်ရှည်မလားရေချွဲအုတ်ကန်ရှည်လေအဲအဲ့ဒါလေးစိန်ငါတဲ့ညလုံးနဲ့အဲ့ချိန်လုံးစိန်ဖို့ပေးတာဖြစ်ချင်တော့ဘာဖြစ်လဲအဲ့ချိန်လုံးကိုယူပါပလီကနေယူပါဦးမေ့ပါချိန်လုံးကပလီမှာကျန်ငယ်အဲ့တော့တယောက်မှချိန်လုံးကိုမစိန်ဘူးအဲ့တော့ဘာလို့လဲဆိုလို့ရှိရင်အဲ့တော့ငငယ်လေးပါတက်တက်လေးပြောရင်ဘာလဲ10နှစ်တော့ပြည့်မထင်ဘူးဘယ်လိုအဲ့ပါစီချိန်လုံးကနောက်တစ်နှစ်ကျောင်းပြန်လာတော့မှမဒရစာပြန်လာတော့မှချိန်လုံးကိုပေးရေမစိန်ရသေးဘူးအဲ့တော့ဘာလို့လဲငငယ်ချင်းနဲ့အားလုံးပေါင်းပြီးတော့ဝူစီလို့တဲ့နေရာသွားပြီးချိန်လုံးကိုရေသွားဆွတယ်ချိန်လုံးကိုရေသွားဆိုတော့ဆရာဘာဖြစ်လဲဆရာတီးရေလေလူကြီးလေဘယ်လိုဆရာတီးတော့အာဆရာရေမစုတ်မလားခဏတည်းလေလိန်နာပဲဆွတ်တဲ့ဆရာဘာလို့လဲဟိုဟာလုတ်တယ်တရားလုတ်တယ်ဆိုပြလဲပြီးတော့မှဟိုဘယ်လိုလဲ RV ကျောင်းလေးပြောလိုက်လို့ရှင်သိမလားချိန်လုံးနဲ့ကျိန်လုံးပဲတွဲမြင်တာဘလို့ဆော့ရဲတွေပါမရှိဘူးအဲ့တော့ဘလို့ပြလဲဆိုရင်တင်ရတဲ့အခါကျလို့ရှိရင်နည်းနည်းခက်ခဲတယ်ပေါ့အဲ့တော့ဟုတ်တယ်ဒီဘက်ဒီမှာကျတော့ဟုတ်တယ်ဒီဘက်မှာအဲ့လိုမျိုးကတ်တွေအရန်တုံးနောက်နပိေုင်းမှာအဲ့လိုမျိုးတို့မြင်မှုလောက်လာပါပြီ။ရိုက်အတဲ့ခုစနစ်တွေတည်းတောက်လာ။နောက်ပိုင်းအများကြီးကောင်းလာပြီမရှိဘူး။ဟုတ်တယ်ကိုရီခက်ကတာကျိန်လုံးပဲကိုရီခက်ကကျိန်လုံးကမပါမဖြစ်ပဲအဲ့တော့ဟိုသဘောပေါက်တယ်ဒါလည်းဟိုလုံးခဲ့တဲ့20ကျော်25 26ဆိုတော့ဒါအရန်ကိုကြာသွားတဲ့ကာလအဲ့တော့တနည်းပြောလို့ရှိရင်ဟုတ်တယ်ဟိုအမြဲတမ်းစောင့်မီးပွဲနဲ့အမြဲတမ်းဒီ pressure နဲ့ပဲနေတဲ့ပုံစံဖြစ်နေအဲ့တော့ဒီလိုမျိုးကစားတဲ့ခါကြလို့ရှိရင်ကကလေးအနေနဲ့ပို့ပြီးတော့တိုးတက်တယ်လေဟို19ဇောလည်းရှိတော့ပြီးတော့ပို့လည်းမှတ်မိရဆိုတော့အဲ့တော့အဲအခုဆိုရင်မှာ Hamza ရဲ့ဒီအခု RB ဘာသာစကားနဲ့ပတ်သက်တာတွေရောပြောရတဲ့ခါကြလို့ရှိရင်ဒီအခု Hamza ကိုယ်တိုင်လုပ်နေတဲ့အလုပ်တွေရောအဲဒီဆရာရွေးချယ်တဲ့အပိုင်းတွေဒီ RB နဲ့ပတ်သက်တဲ့ဟာတွေတော်တော်များများပြီးနေတယ်နော်အဲ့တော့ Hamza နောက်ထပ်တစ်ခုအနေနဲ့မေးချင်တာပါလဲဆိုလို့ရှိရင်ကဒီ Corona နဲ့ပတ်သက်တာအဲ့တော့ Corona မှာဆိုလို့ရှိရင်ကဟိုဖျက်ရတဲ့အခါကျတော့ရှင်မတူညီတဲ့ပုံစံလေးဖျက်ရကြတယ်လို့ပြောတယ်အဲ့တော့အဲ့ဒီဟာကဘယ်လိုပုံစံမျိုးကိုပြောချင်တာလဲနည်းနည်းလောက်ရှင်းပြပါလားကျမ်းမြတ်ကုရ်အန်မတူညီတဲ့ဖတ်ရုံကိုသူကရီဝါယာလို့ခေါ်တယ်ဟိုစင်ပြောင်းချက်ပေါ့စင်ပြောင်းချက်ကွဲလွဲမှုတွေအဲ့လိုရှိတယ်ကွဲလွဲတဲ့စင်ပြောင်းချက်ပေါ့စင်ပြောင်းချက်ကွဲလွဲတာဆိုတာကဘယ်လိုပြောမလဲဒီစင်ပြောင်းတဲ့နေရာမှာတယောက်ကမာလို့တယောက်ကမာလို့အဲ့ဒါအဲ့ပုံစံပေါ့စင်ပြောင်းတဲ့နေရာမှာသူတို့အကွဲလွဲလေးရှိတယ်ဘယ်လိုဖြစ်လဲဆိုတော့ကျမ်းမြတ်ကုရ်အန်ကြားနေကြားတဲ့အချိန်မှာတမန်တော်ဆလ္လာလဟ်အလัยဟိဝဆလလမ်ကျမ်းမြတ်ကုရ်အန်ကြားတဲ့အချိန်မှာအာရဗီမှာညွန်းဆုခုနှစ်ခုရှိတယ်။အဲဒီညွန်းဆုတစ်ခုစီက
အစကျွန်တော်ပြောသွားသလိုပဲသူတို့ဘာသာစကားတစ်ခုတစ်ခုမတူကြဘူး။ကိုယ်အရင်ခေတ်ကလည်းသူတို့မတူကြဘူး။အာရီဘာသာစကားတော့ပြောတာပဲ။ဒါပေမဲ့ဒီအာရီဘာသာစကားမှာပြောနေသူတို့အတော်ကောင်းနေမှာ။ကိုယ်အရင်တော့ကွဲတယ်ဆိုကျွန်တော်ပြောခဲ့တယ်။အဲ့တော့အရင်ကတည်းကသူတို့အဲ့လိုဘာသာစကားမတူတဲ့ဘာသာစကားအလဟဂျတ်တူကောင်းနေမှာလို့ရှိတယ်လို့ခေါ်တာပေါ့။အခုလက်ရှိတဲ့သူတို့တုံးနေကြတယ်။နိုင်ငံအနှံ့အပြားမှာသူတို့မတူညီတဲ့အတော်ကောင်းတွေရှိတယ်။ဥပမာဆော်ဒီမှာကော့ဖ်ကိုဂါလ်ပြောတာလို့အဲ့လိုမျိုးလုံနန်မှာသူတို့ဆော့ကိုဇာအတန်နဲ့ထွက်တာတော့ဥမာဤဒီနိုဆီရောပေါ်မုစတကီဒီလိုကျွန်တော်တို့ပါတယ်နော်အဲ့တော့တခြားရီဝါယတ်ခေါ်လ်ဖ်အန်ဟမ်ဇာအရီရီဝါယတ်မှာကျွန်တော်တို့ကပရိုဖက်တယ်ဆိုတော့ဤဒီနိုဆီရောပေါ်မုစတကီဒီလိုပါတယ်အဲ့တော့ဒီဟာတွေကအဲ့အမွေနေ့တည်းအခုဒီလက်ရှိဒီတချို့နိုင်ငံတွေဒီအရမ်းနိုင်ငံအနံပြားမှာကြံ့သေးတယ်ပေါ့သူဘယ်လိုမျိုးဆိုလဲဒီလူမျိုးအကြီးကြီးတွေခွဲဝါပြီးတော့နိုင်ငံဒီမှာပြန့်နှံ့သွားတယ်ဒီနိုင်ငံရဲ့သူတို့ရဲ့စကားကအဲ့လိုမျိုးစိတ်ဝင်သွားတယ်ပေါ့အဲ့ဒီအချင်းသူတို့ဟိုချီးသေးတယ်ပေါ့အဲ့တော့ပြောချင်တာကဟိုကုရ်အာန်မှာဒီရီဝါယတ်ခွဲပြမှုတွေကဒီမျိုးနွယ်စုတစ်ခုနဲ့တစ်ခုစကားခွဲပြမှုအပေါ်မှာအခြေခံပြီးတော့ဒီမျိုးနွယ်စုတစ်ခုရဲ့တစ်ခုဟိုဒီမျိုးနွယ်စုရဲ့စကားနဲ့ကြားမယ်ဆိုတခြားမျိုးလို့ဆိုတာဒီဟာဖတ်တဲ့အခါမှာအကြက်ဖြစ်နေဥပမာနေပြည်တော်တို့ဘာလို့ပြင်မနာပတ်တို့ဒီဘက်ကလူတွေကိုရောက်ဟိုရောက်ဟာတို့အတန်းထွက်ခိုင်းရှစ်တို့ဘာလို့ထွက်ရင်သူတို့ချစ်ပဲထွက်ပါလေအချင်းပေါင်းဆိုရင်အချင်းပေါင်းရထားစီရင်ကျွန်တော်တို့ကြားတတ်တဲ့လည်တန်းလေးဟိုဒါတွေထိုင်ပြင်းနေကျွန်တော်ကိုရံဖတ်ဖို့အချိန်ကကိုရံဒီလိုကိုရံဖတ်ခိုင်းလို့လောကရတော့ပေါ့အဲ့တော့ဒီတိုင်းပဲဟိုသူတို့ပြောတဲ့စကားနဲ့ပဲကြားတယ်တမရဆလောလ္လာဟူအလัยဟိဝဆလမ်ကလည်းဒီဟာဒီသ်ကျင့်တဲ့အခါမှာသူတို့မျိုးနွယ်စုတစ်ခုကတမန်တော်မြတ်ဆလောလ္လာဟူအလัยဟိဝဆလမ်ရှိလာတော့ဒီမျိုးနွယ်စုစကားနဲ့တမန်တော်အဒီသင်ပြဘူးလာတွေပါလည်းရှိတယ်အဲ့တော့ဒီလိုမျိုးကြားခဲ့တာပေါ့အဲ့ဒါကြောင့်ကုရ်အာန်ကရီဝါယတ်တွေအများကြီးပြောပါတယ်အလ်ဟမ်ဒူလ illah အားဆိုလို့ရှင်ဒီအခု episode ကနေပြီးတော့ဟိုအာရဘီစာကိုသင်မဲ့လူတွေအတွက်လည်းအနေငယ်အခြေခံလေးသိမယ်လို့မျှော်လင့်နေပါတော့ပြီးသွားတဲ့အခါကျတော့ရှင်ကဒီအာရဘီဘာသာစကားကိုလည်းဟိုချစ်တဲ့စိတ်နဲ့ပေါ့နော်မှာဖန်ဆင်းရှင်ရဲ့စကားကိုနားလည်နိုင်တဲ့ဆိုတဲ့စိတ်မျိုးနဲ့ဒီ motivation တစ်ခုအနေနဲ့သင်မယ်ဆိုလို့ရှင်လည်းဟို Muslim တွေအတွက်အများကြီးအကျိုးရှိနိုင်တယ်လို့အခုဆိုလို့ရှင်မှာနိုင်ငံတကာကိုပေါင်းနေတဲ့လူတွေဆိုလို့ရှင်လည်းဒူဘိုင်လိုဘာလိုမှာသွားပြီးတော့အလုပ်လုပ်တဲ့လူတွေဆိုလို့ရှင်လည်းပို့ပြီးတော့အလုပ်ကိုင်ခွင့်ရေးပဲဖြစ်တခြားသောအခွင့်အရေးလည်းပို့ပြီးရနိုင်တော့ပေါ့နော်အဲ့တော့ဒီအခု episode ကိုကြည့်ရှုနေတဲ့ညီကောင်မောင်မောင်အားလုံးကိုလည်းဒီ Arabic ဘာသာစကားကိုဟိုသင်ဖို့အတွက်တိုက်ဖို့နေဆိုတာထက်သင်တဲ့အခါကျလို့ရှင်ပို့ပြီးတော့အကျိုးရှိနိုင်တဲ့စကားနဲ့ပဲဟိုညီကောင်ချွန်လိုက်ချင်တယ်ပေါ့နော်အဲ့တော့ now episode မှာပြန်လည်ဆောင်ရွက်ကြပါမယ်အားလုံးပဲ Assalamu Alaikum အဲ့တော့ Hamza လာဖြည့်ပြီးတဲ့အတွက်လည်းအကျေးဇူးအများကြီးတင်ပါတယ်အဲ့တော့ Assalamu Alaikum wa rahmatullahi wa barakatuh وعليكم السلام ورحمة الله وبركاته